အားလုံးပဲမင်္ဂလာပါမစတာဇော YouTube Channel နဲ့ Facebook Page ကနေပြန်လည်ကြိုဆိုပါရစေ။ဒီ video ထဲမှာမိတ်ဆွေတို့ကိုပြောပြပေးတော့မှာတော့ YouTube ပေါ်က video တွေကိုဝင်ကြည့်တဲ့အခါမှာကျွန်တော်တို့ဝင်ကြည့်တဲ့ YouTube video ကပြီးဆုံးသွားပေမဲ့ဒီတိုင်းရက်မတော်အောင်ကျွန်တော်တို့စိုက်နေတဲ့ content video တွေကို YouTube ကနေပြီးတော့ auto ပြပေးအောင် YouTube ပေါ်က video တွေကို auto play ဖွင့်နေနည်းကိုပြောပြပေးတော့မှာဖြစ်ပါရစေ။ YouTube application တွေကိုဝင်သွားလိုက်ပါကိုရဲ့ YouTube account ထဲဝင်သွားလိုက်ပါ Okay ပြီးတော့အရင်တော့ကျွန်တော်တို့အပေါ်နားလေးက setting ထဲကိုတစ်ချက်နှိပ်ပေးလိုက်ပါ Okay setting ထဲရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်နားလေးက auto play ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါ Okay ဒီထဲရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်နားလေးက mobile phone and tablet ပိတ်နေတာကိုကျွန်တော်တို့က on လုပ်ပေးရမှာဖြစ်ပါတယ်ဒီလို on လောက်ထားပေးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ YouTube ပေါ်က video တွေဝင်ကြည့်တဲ့အခါမှာ video ပြီးတဲ့ချိန်မှာနောက်ထပ် video တစ်ပုတ်က auto play ပြပေးသွားမှာဖြစ်ပါတယ်